မင်္ဂလာပါကျွန်တော်ရဲ့မိတ်ဆွေတွေစာဖက်ပရိသတ်တွေကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သပါတယ်ဒီစီဇန်လေးဟာကျွန်တော်တို့အချိန်တိုအတွင်းမှာလူချင်းမျိုးအနေနဲ့ဘဝအောင်မြင်နဲ့စီမံခန့်ခွဲမှုဆိုင်ရာအသီးသုတတွေကိုရရှိတော့အောင်ကျွန်တော်တို့အစီအစဉ်တင်ဆက်ပေးနေတဲ့အစီအစဉ်လေးဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့မိမိကိုယ်ကိုဘယ်လိုဆွဲဆောင်မလဲဆိုတဲ့ခေါင်းစဉ်လေးကိုဆွေးနွေးကြမှာဖြစ်ပါတယ်အဲ့တော့ဒီမိမိကိုယ်ကိုဘယ်လိုဆွဲဆောင်မလဲလို့ပြောလိုက်ရင်လူချင်းမျိုးကနည်းနည်းလေးထူးဆန်းသွားမယ်ဟာကိုယ့်ကိုယ်ကိုဆွဲဆောင်မှုလို့လားလူချင်းမျိုးခင်ဗျာလောကမှာကျွန်တော်တို့ဘဝဖွံ့ဖြိုးတိုးတက်အောင်မြင်ဖို့အတွက်အရေးအကြီးဆုံးအရာကမိမိကိုယ်ကိုဆွဲဆောင်နိုင်မှုဖြစ်ပါတယ်လူတွေတော်တော်များများဟာကိုယ့်ကိုယ်ကိုကောင်းတာတွေလုပ်ဖို့မဆွဲဆောင်နိုင်တဲ့အတွက်ဘဝမှာအောင်မြင်သင့်သလောက်မအောင်မြင်တာဖြစ်ပါတယ်ကျွန်တော်လူရဲ့သဘောကမကောင်းလားဆိုအလိုလျောက်လုပ်တယ်ပြိပြီးတော့စေစော်တိုက်တွန်းအားပေးစရာမလိုဘူးကောင်းတာတွေလုပ်ဖို့ဆိုရင်တော့စေစော်တိုက်တွန်းအားပေးဖို့ဟာအလွန်အရေးကြီးပါအဲ့တော့ကျွန်တော်ဒီနေ့လူချင်းမျိုးကိုမိမိကိုယ်ကိုဆွဲဆောင်နေနေရမှာအလွန်အရေးကြီးတဲ့၃ခုထပ်လုပ်တဲ့နီလန်းဆိုတာလေးကိုလက်ဆောင်ပေးပါမယ်နီလန်းလေးရဲ့နာမည်က၃ခုထပ်လုပ်တဲ့နီလန်းဖြစ်ပါတယ်အဲ့တော့ကျွန်တော်တခါတလေကြရင်ဘဝမှာဒါမှမဟုတ်တရက်တရက်မှာကျွန်တော်တို့အလုံးလို့ရတာအဆင်မပြေတဲ့ရက်တွေရှိတယ်လူချင်းမျိုးကြုံမှုမှာပေါ့မနက်မိုးလင်းတဲ့အဆင်ကိုမပြေဘူးเนาะမနက်အိပ်ရာထကြတဲ့ဟာ energy ကိုမရှိဘူးတချို့နေ့တွေကြောင့်ကျွန်တော်လန်းလန်းဆက်ဆက်ကို energy အပြည့်နဲ့နှုတ်ထားတချို့နေ့တွေကြောင့်အကြောင်းပြချက်မရှိဘဲကိုစိတ်ကစိတ်ညစ်ပုံမိုင်းနေမနက်မိုးလင်းတဲ့ဟာအေးမိုးရသလိုခံစားကားတွေဘာမောင်းတော့လဲအဆင်ကိုမပြေဘူးကားကလည်းခါတိုင်းနေ့တစ်ထပ်ပို့ပြီးပိတ်တလို့ပဲအဲ့ဒါလို့စိတ်ညစ်နေတဲ့ရက်တွေမှာရုံးကိုရောက်တဲ့အခါကျတော့လဲအလုံးလို့ရတာအဆင်မပြေဘူးအဲ့တော့ကိုကအယောင်သမားဆိုရင်ကိုရဲ့ customer service ကို email တွေပို့ရတော့email တွေထိုင်ပို့တယ်ထိုင်ပို့တယ်ဘာမှအဆင်မပြေဘူးအယောင်နဲ့ပတ်သက်ပြီးဘာတစ်ခုမှကိုလုံးလို့မရဆိုရင်နောက်ထပ် email ပို့ဖို့အားမရှိတော့ဘာမှလုံးချင်စိတ်မရှိတော့တဲ့အချိန်နေလူချင်းမင်းတို့ရှိဘူးတယ်မလားအဲ့ဒါလို့ကိုဘာမှဥမာဆိုပါဆိုကျွန်တော်တို့ကိုကအယောင်သမားတယောက် email ပို့ရတော့မယ်ဝယ်ဖို့အလားအလာရှိတဲ့သူတွေစီကိုနောက်ထပ် email ပို့ဖို့ဘာအားမှမရှိတော့တဲ့အချိန်မှာ၃ခုထပ်လုပ်တဲ့နည်းလမ်းကိုသုံးကြည့်ပါငါနောက်ထပ်3ဆောင်တော့ရအောင်ပို့မယ်မလုံချင်တော့တော်တော်ကိုစိတ်ပြတ်နေပြီနော်ဒါပေမဲ့ငါ3ဆောင်တော့ရအောင်ပို့မယ်ကောင်းတဲ့မှာစဉ်းစားပါ3ခုထပ်လုပ်တဲ့နည်းလမ်း3ဆောင်ရအောင်အားတင်းပြီးတော့မဖြစ်ဖြစ်အောင်လုပ်ကြည့်တကယ်တကယ်မှာအဆောင်30လောက်ထွက်သွားလိမ့်မယ်လူကြီးမင်းစီကကျွန်တော်တို့လည်းဒီလိုပဲတခါတည်းကျရင်စာရေးစရာစာရေးတဲ့ဘာ idea မှမထွက်ဘူးမနေ့ပြန်ကြရင်စာမူအပ်ပေးရတော့တောက်လျှောက်ဘဝမှာဒီလောက် idea ခန်းချောက်တာမျိုးတခါမကြုံဘူးတခါလဲအိပ်ပလိုက်ချင်ငါ3ချောင်းတော့ရအောင်ရေးကြည့်မယ် A4 စာပဲယူတယ်ပေါ့ပဲ3ချောင်းတော့ရအောင်ရေးမယ်3ချောင်းတော့ရအောင်ထည့်ရေးကြည့်တယ်တကယ်တကယ်မှာစောင်းပါတပုတ်မဟုတ်နှစ်ပုတ်ပြီးသွားတယ်3နာရီလောက်ကြာအောင်ရေးပြသွားတယ်အဲ့တော့ကျွန်တော်ဆိုလိုချင်တာကကျွန်တော်တို့စိတ်ညစ်နေတဲ့အချိန်မှာကိုယ့်ကိုယ်ဆွဲဆောင်မှုအရေးအကြီးဆုံးအချက်ကအဲ့ဒီ3ခုထပ်လုပ်တဲ့နီလန်ဖြစ်ပါတယ်ကျွန်တော်တို့လိုအပ်ချက်ကကိုယ့်ကိုယ်ဆွဲဆောင်တဲ့လိုအပ်ချက်စိတ်ညစ်နေတဲ့အချိန်မှာစိတ်အခြေအနေကိုပြောင်းဖို့မကြိုးစားနဲ့မရအောင်အဲ့စိတ်ညစ်နေတဲ့အချိန်ကိုစိတ်ပြောအောင်နေပါတွားပြောလို့မရအောင်သူငကိုတွေကစိတ်ညစ်နေတယ်စိတ်ပျော်အောင်နေပါတွားပြောလို့မရဒါပေမဲ့ကျွန်တော်တို့အနေနဲ့ကိုယ့်ရဲ့စိတ်ကိုပျော်အောင်ပြောင်းလို့မရမယ့်အတူတူဒီအခြေအနေထဲမှာပဲဒီစိတ်ညစ်နေတဲ့အခြေအနေထဲမှာပဲကျွန်တော်တို့အနေနဲ့အရှိတ်ကိုနည်းနည်းတွန်းလိုက်အရှိတ်ကိုနည်းနည်းတွန်းကြည့်လိုက်စိတ်ညစ်နေတယ်မတက်တာကညစ်တာတော့ညစ်တာပဲစိတ်ညစ်တာတချို့ကမင်းစိတ်ညစ်တာကိုတွားပြီးတော့သူကစိတ်ညစ်နေတာကိုစိတ်ကိုပျော်အောင်နေပါတွားပြီး motivation လို့ဘယ်လိုလုပ်ရအဲ့ဒါလိုပဲစိတ်လှုပ်ရှားနေတဲ့သူတခါတည်းစင်ပေါ်မှာလေဟောပြောပွဲတွေပြောတယ်ကျွန်တော်တို့စကားပြောတဲ့တင်တန်းနေမှာစကားပြောနေတင်တန်းနေမှာကျွန်တော်တို့ပြောစိတ်လှုပ်ရှားနေစင်ပေါ်တိုင်စိတ်လှုပ်ရှားမှာပဲစိတ်တည်တည်ငြိမ်တာတခါမှမပြောဘူးလေသူကလှုပ်ရှားမှာပဲလှုပ်ရှားတော့သွားပြီးငြိမ်အောင်ထားပြီးပို့ဆိုးတယ်လူရဲ့တဘောကလေ physical တူလှုပ်နေတာအတင်းသွားဆိုတာပို့ဖောက်ကွဲပြီးတော့မဟုတ်တာတွေဖြစ်ကုန်အဲလှုပ်တာလှုပ်ပါစေစိတ်လှုပ်ရှားတာအဲစိတ်လှုပ်ရှားတော့ energy ပြောင်းအဲစိတ်ညစ်နေတာညစ်ပါစေဘာမှမဖြစ်ဘူးဒါပေမဲ့စိတ်ညစ်နေလေအလုတ်ကတော့လှုပ်ရမှာပဲအရှိတ်ကိုနည်းနည်းတွန်းလိုက်တာနည်းနည်းလေးတွန်းပြီးလှုပ်ကြည့်ပါအချိန်ရသွားရင်အလုတ်ကကောင်းတဲ့ direction ရောက်သွားအဲစိတ်ညစ်တဲ့ direction ကနေကောင်းတဲ့ direction ပြောင်းသွားလိမ့်မယ်ချက်ချင်းကျွန်တော်တို့စိတ်ညစ်နေတာကိုပြောင်းလို့မရဘူးဒါကြောင့်နောက်တစ်ခါကျွန်တော်တို့အနေနဲ့အလုပ်လုပ်ဖို့အတွက်အင်အားမရှိတော့ဘူးစိတ်ညစ်နေပြီးဘာလုပ်ရမှန်းမသိတော့ဘူးဘာမှမလုပ်ချင်တော့ဘူး3ခုလောက်တော့ထပ်လုပ်ကြည့်ပါ3ခုလောက်တော့ထပ်ပြီးတော့နောက်ထပ်3ခုထပ်လုပ်တဲ့နည်းလမ်းနဲ့ကိုယ့်ကိုယ်ကိုဆွဲဆောင်နိုင်ပါတယ်လို့လူချင်းမျိုးတို့ကိုချစ်ခင်စွာဖြင့်ရဝဲလိုက်ပါတယ်ဘဝမှာလူချင်းမျိုးတို့အနေနဲ့ကောင်းမွန်တဲ့အရာတွေကိုလှုပ်ဆောင်မှုအတွက်မိမိကိုယ်ကိုမိမိဆွဲဆောင်နိုင်လာတာနဲ့အမျှလုံဆောင်လာနိုင်တာနဲ့အမျှဘဝရဲ့အောင်မြင်မှုတွေကိုရရှိကြမှာဖြစ်ပါတယ်လို့ချစ်ခင်စွာဖြင့်တိုက်တွန်းလိုက်ပါတယ်အဲ့
ော့ online တင်တဲ့ တက်ချင်တဲ့သူတွေကတော့ကျွန်တော်တို့လာမဲ့ဒီခေါက်ကတော့ကျွန်တော်တို့ကအပြင်တင်တန်းတွေမှာတွဲဖွင့်ပေးမယ်ကျွန်တော်အပြင်တင်တန်းမဖွင့်တာ3နှစ်လောက်ရှိပြီဒါမဲ့အပြင်တင်တန်းလည်းတက်ချင်တာဖြစ်တဲ့အတွက်အခုဖွင့်မဲ့တင်တန်းကစကားစွန့်ရည်တင်တန်း business presentations masterclass ဖြစ်ပါဒီတဲ့နဲ့ထူးခြားချက်က online အတက်ချင်တဲ့လေးရမယ်အပြင်လာတက်ချင်လည်းရအောင် online အတက်ချင်တဲ့သူတွေကတော့လာမယ် November လ8ရက်နေ့17လပိုင်း8ရက်နေ့အင်္ဂါနေ့ကနေတလားတိတိ Facebook group ကနေတင်ကြမှာဖြစ်တယ် online တင်တန်းတလားဖြစ်တယ်အပြင်တင်တန်းကတော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့တောဝင်းစင်တာ3လွာမှာရှိတယ်ရန်ကုန်မြို့တောဝင်းစင်တာ3လွာမှာရှိတယ်ကျွန်တော်ရဲ့ ML Institute မှာမြန်မာ slang တင်တန်းကြောင်းမှာလာရောက်တက်ရောက်မှာဖြစ်တယ်သူကတော့17လပိုင်း November လ12ရက်နေ့နဲ့13ရက်နေ့စနေတနင်္ဂနွေ2ရက်ဖြစ်တယ်သူကအပြင်တင်တန်းအလုပ်တစ်ဖက်နဲ့လာတက်ရမယ့်သူတွေဖြစ်တဲ့အတွက်ကျွန်တော်တို့ကမနက်စင်တာရကနေညနေ6နာရီထိစနေတနင်္ဂနွေ2ရက်အပြီးတင်ကြားပေးမှာဖြစ်ပါတယ် online ကတော့တလဖြစ်ပါတယ် online ကတော့8ရက်နေ့ဖွင့်မယ် November လ8ရက်နေ့ online တက်ချင်တဲ့သူတွေကတော့ကျွန်တော်တို့ကတင်ကြားမယ့်ပုံစံကတော့ကျွန်တော်တို့တင်တန်းစမယ် November 10ရက်နေ့ကနေစပြီးနေ့စဉ်ည8နာရီဝင်းကျင်တိုင်းကျွန်တော်တို့ recorded video တွေတင်ပေးမယ်။ည8နာရီဝင်းကျင်တိုင်း recorded video တွေတင်ပေးမယ်။အဲ့ဒါည8နာရီဝင်းကျင်တင်ပြီးလို့8နာရီစောင့်ကြည့်စရာမလိုဘူး။8နာရီနောက်ဆုံးထားပြီးတင်ပေးမယ်။8နာရီစောင့်ကြည့်စရာမလိုကိုအားတဲ့အချိန်ကြည့်လို့ရတယ်။တင်တန်း3ရက်လောက်ပြတ်သွားတဲ့ပြန်ကြည့် unit 1 2 3အစင်လိုက်ကြည့်လို့ရတယ်။တင်တန်းကလာတလပြီးသွားတဲ့တောင် group ကိုမဖြတ်ဖင်းနဲ့ကျွန်တော်တို့ထားလာပြီးမှဖြစ်တယ်။နောက်6လတင်းလောက်ဒီအထက်ထက်ပြန်ကြည့်နေလို့ရတယ်။ live lecture တွေကတော့အပတ်စဉ်တင်းလာနေည8နာရီတိုင်းgroup ထဲကနေတင်ပေးမယ်တလဆိုတော့တနင်္လာဆိုတော့တပတ်တရက်ဆိုတော့၄ချိန်ပါတစ်ခါတင်၃နာရီလောက်အနည်းဆုံးကြာတယ်တပတ်စာလုံးသင်ခန်းစာနဲ့ပတ်သက်ပြီး machine learning တွေမျိုးတို့လုပ်ငန်းနဲ့ပတ်သက်ပြီးမေးမြန်းလိုတာတွေကို live lecture မှာရင်းနှီးချစ်ခင်စွာမေးမြန်းနိုင်တယ်မေးခွန်းအောင်ဖြည့်ပေးတယ်တနင်္ဂနွေကတလပြီးသွားလို့ assignment ဆောင်ရရင်ကျွန်တော်တို့ certificate ကို email ကနေပေးပို့ပေးတယ် live lecture တွေကိုလည်းလွှင့်တဲ့အချိန်မှာမရှိရင်လည်းပြန်ကြည့်နိုင်အောင်ကျွန်တော်တို့ group ထဲမှာတင်ထားပေးမှာဖြစ်ပါတယ်သင်ကြားမယ့်အကြောင်းအရာတွေကတော့ online ပဲဖြစ်ဖြစ်အပြင်ပဲဖြစ်ဖြစ်အတူတူပါပဲဒီတင်တန်းကတော့စကားစွန့်ရည်တင်တန်းလို့ဆိုတာနဲ့မိမိတို့ရဲ့စကားစွန့်ရည်ကိုမြင့်တင်ပြီးတော့မှအောင်မြင်မှုကိုတိဆောက်ခြင်းနဲ့မြည်သူမဆိုတက်ရောက်နိုင်ပါတယ်။လူချင်းတို့ခင်ဗျာလူချင်းတို့ရဲ့ဘဝမှာစကားပြောဆိုနိုင်တဲ့ talent ဆိုတာစွန့်ရည်ဆိုတာမဖြစ်မနေပြိုးထောင်ထားတဲ့ပါတယ်။လူချင်းတို့လောက်ကိုင်းတဲ့အလောက်ကိုင်းတွေမှာစကားပြောဆိုနိုင်တဲ့စွန့်ရည်တိုးတက်လာတာနဲ့အမျှလူချင်းတို့ရဲ့လူမှုရေးစီးပွားရေးလုပ်ငန်းတွေဟာစကားပြောဆိုမှုတွေအောင်မြင်ပြီးတော့ရလက်တွေပါကောင်းမလာမှာဖြစ်ပါတယ်။ဟောဒီတင်တန်းမှာတော့ business presentations masterclass လို့ဆိုတာနဲ့အညီစကားစွန့်ရည်ဆိုတဲ့ခေါင်းစဉ်အောက်ကနေပြီးစကားပြောဆိုမှုတွေက၃ခုဖြစ်တဲ့စီးပွားရေးနဲ့ဆိုင်တဲ့၃ခုဖြစ်တဲ့ so အယောင်ဆိုင်ရာပြောဆိုမှုတွေနောက်တစ်ခါကျွန်တော်တို့ meeting အစည်းအဝေးမှာပြောဆိုမှုနဲ့ကျွန်တော်တို့ဒီ public speaking လို့ခေါ်တဲ့လူမှုအကြောင်းပြောဆိုမှုတွေကိုကျွန်တော်တို့လေ့လာသင်ကြမှာဖြစ်ပါတယ်ဒါကြောင့်မျိုးတို့ရဲ့စကားစွန့်ရည်ကိုမြင့်တင်ပြီးတော့အောင်မြင်မှုကိုတည်ဆောက်ခြင်းနဲ့မြည်သူမဆိုဒီတင်တဲ့အောင်တက်ရောက်နိုင်ပါတယ်တင်တဲ့တက်ဖို့စိတ်ဝင်စားရင်နံပါတ်ရယ်ဖုန်းနံပါတ်ရယ်ကို comment မှာမရေးပါနဲ့messenger message ပေါ့မှာတွားပြီးစင်းပေးထားပြီးပါစင်းလာပေးတဲ့သူတွေကများတဲ့အတွက်စင်းပေးရင်နာမည်နဲ့ဖုန်းနံပါတ်တော့ပါအောင်ရေးထားပြီးပါဒါဆိုရင်ကျွန်တော်တို့ team ကမနေ့ဖြန်မှာစင်းပေးထားတဲ့သူတွေကိုဆက်သွယ်ပေးပါမယ်အခုအစည်းအဝေးကိုကြည့်တဲ့သူတွေကိုကျွန်တော် 20% discount ဆက်ပေးထားပါတယ်ဒါကြောင့်မျိုးတို့စကားစွန့်ကိုမြင့်တင်ပြီးတော့အောင်မြင်မှုကိုတိဆောက်ခြင်းနဲ့မြည်သူမှုဆိုတက်ရောက်နိုင်ပါတယ်ကျွန်တော်တို့ဒီအစည်းအဝေးလေးကိုကြီးစုတဲ့အတွက်လူချင်းတို့အနေနဲ့အကျိုးရှိမယ်လို့ယုံကြည်ပါတယ် we must work together we must build our nation